ลานูอ่ะนินี่ကိုအားပေးရပဲရှိရအဲ့လောက်စုတွေအများကြီးရလာမယ်လို့လာနူမမှန်ထားဘူးပေါ့เนาะဝင်ပြိုင်ကြတဲ့နိုင်ငံတွေအားလုံးကလည်းမြန်မာဆိုတဲ့အကိုတည်သွားတယ်ပေါ့เนาะအဲ့ဒီဟာကတူရစ်ဇမ်အတွက်ပရိုမိုးလုပ်စရာတစ်ခုဖြစ်သွားတယ်မယ်တွေအားလုံးထဲမှာသူကထိတ်ဆုံးมาရောက်နေပြီပြန်ခဲ့တဲ့သူတွေထဲမှာပေါ့เนาะအဲ့တော့အရှင်အရှိအရှိရာစီနီယာတွေကိုလည်းပြန်ပြီးအခါကျအတိအမှတ်ပြုပ
ปุ๊บๆเล่นๆเปียวอ่ะโหลสิเอหลานุอ่ะนีนี่โอ้อ้าเปียได้สิอ่ะไอ้เราสู้ดิอะหมายชิช้าล่ะมั้ยโหลหลานุมะมั่นท่าอูปอนเนาะเพราะฉะนั้นไอ้เราสู้ดิอะหมายอยู่เตลาနိုင်เล่มั้ยโหลหลานุมะมั่นท่าโอเคเนชั่นนอลคอสตูมหลานุปုံมั่นปอนเนาะโอเค top 10 top 5 ไอ้หลูမျိုးเว้ยมั่นท่าอ่ะปอนเนาะโหอีฟลิงกางตาเลยปอนเนาะดีแล้วไปหลานุมั่นท่าโอเคนาวพี่แล้วมิสคอนเจเนียลิตี้ไปแก่โหลสิเฟรนด์ชิปตัวมาไปย่ามั้ยปอนだแม้ ยังยาเลยสุริยาล่ะยังเปียวเลยยังเลยอ่อนเลยเปียวยังคงอยู่เลยดีปะเนาะวินเปลี่ยนจ้าเนี่ยနိုင်ငံนี่อารมณ์อ่ะเลยเมียนมาสุริยาก็ตีตัวเดปะเนาะไอ้ห่ากะทัวริซึมอะตัวโปรโมทลงเสียตะคู่ဖြစ်ไปอ่ะเอาล้านุจีนัดเตชินหอกเอาไม่น่าหยอดว่ะเลยเอ๊ะเนี่ยอ่อนเนี่ยเนี่ยเปียวๆเปียวอ่ะบ่เปียวเลยสุริยาบลูคอมเลยโหล้านุก็บ่เนาะตัวเมียนี่หลูไม่ทายจิบีทายมีทะข่มเนี่ยหลูก็ไม่หอกกูล้านุไอ้เราแรดคาร์เพ็ต
ပေါ့เนาะအင်ရှင်းနဲ့လာနုကြည့်နေရပေါ့เนาะအဲ့ဒါအင်ရှင်းနဲ့ကြည့်နေသူဝင်သွားတဲ့ပျော်ဖို့ကောင်းနေရှင်လာနု internet line ကလည်းအရင်ကြီးမကောင်းတဲ့အခါကျတစ်ဆိုလည်းဖြစ်နေတည်းရဲ့ဟုတ်အဲ့တော့အရင်ပျော်ဖို့ကောင်းပါတယ်ပြီးခဲ့ခါကျတော့မြန်မာပြည်ရဲ့ host country အနေနဲ့နောက်နေ့လုံးမှာဖြစ်တဲ့အတွက်ကြောင့်ပေါ့เนาะဟုတ်အဲ့ဆိုလို့ရှိရင်မြန်မာပြည်မှာ tourist တွေပြန်ပြီးတော့ဝင်လာတော့မယ်ဒါဆိုလို့ရှိရင်အလုပ်တွေအများကြီးအလုပ်မရှိတဲ့လူတွေအနေနဲ့အလုပ်တွေအများကြီးရလာတော့မယ်အခုအချိန်ကစပြီးတော့ဘာသာစကားကိုစူးစမ်းကြမယ်ပြီးရဲ့အခါကျတော့ဟိုပေါ့နော်ဒီ tour guide တွေမောင်းတာတွေအဲ့လိုမျိုး tour guide နဲ့ပတ်သက်တဲ့ဟာတွေလေ့လာတော့မယ်ဆိုလို့ရှိရင်သူတို့အတွက်အလုပ်တွေပြောင်းရနိုင်တယ်လို့ကနုယူဆရဲ့ရှင်ဟုတ်ကဲ့ဘုရားမှာလည်းမှာကျင်းပါမယ်အပေါ်မှာဘလိုလေးရောဝမ်းသာမိတဲ့ပိုင်းသဘောကျတာပေါ့ရှင်အဲသဘောကျတယ်ဆိုတာကဒီနိုင်ငံခြားသားတွေကြားထဲမှာမြန်မာဆိုတဲ့ဟာကိုလူတိုင်းပို့ပြီးသိလာမယ်။လာနူရောဟိုအရှင်တုန်းကလာနူရာဘာမာလို့ပဲသိကြတာမြန်မာလို့မသိကြဘူးပေါ့နော်။အများကြီးရှင်းပြရတယ်။အခုဆိုလို့ရှိရင်ဟာ Miss Grand မှာဘယ်သူရရသွားလဲ။ဟော First Runner Up ကမြန်မာ။ဟာဆိုပြီးအဲ့လိုမျိုးဟိုနောက်ဆိုရင်ရှင်းပြစရာမလိုတော့အောင်ပြောလို့ရသွားပြီပေါ့နော်။အဲ့ဒါကိုလာနူသဘောကျရဲ့ရှင်။voting စနစ်ကလာနူရိုမယ်ရီပေါ့နော် Miss Tourism International Miss Grand International ပြိုင်လို့ရှိရင် voting ကငွေကြေးနဲ့ပဲပေးရတာပါလာနူကကျတော့ကိုယ်တိုင်ကလည်း credit card မရှိတဲ့အခါကျကိုကိုယ်တိုင်လည်းမ vote နိုင်တယ်လို့သူများတွေကို vote ဖို့လဲလာနူ share ပေးတယ်အရန်ကြီး pressure မပေးဘူးပေါ့နော်ဒါပေမဲ့လာနူစံထိတ်ထားလင်းလေးပြိုင်လုံးဝဆိုလို့ရှိရင်တော့လာနူကိုချစ်တဲ့ fan တယောက်ကနေပြီးတော့သူနိုင်ငံခြားကနေ credit card နဲ့အများကြီးအများကြီး vote ပေးတဲ့အတွက်ကြောင့်စံထိတ်ထားလင်းကဟိုပိုင်ရှင်နဲ့လေဟိုညစာစာခွင့်5ရောက်ထဲမှာပါတယ်ရှင်အဲ့လိုမျိုးလေးပေါ့နော်ရှိရှင်ဒါပေမဲ့ကျွန်တော်ဟိုကိုကိုတိုင်ကလည်းမတက်နိုင်တာလဲပါတယ်ကိုကိုတိုင်ကလည်းကပ်ပြားမရှိတဲ့အတွက်ကြောင့်လာနုဖုတ်ဖို့အတွက်ကိုမပြောခဲ့ဘူးရှင် tourism ဆိုလို့ရှင်လာနုအရှင်းကိုဘယ်လိုခေါ်မလဲဟုတ်အခုအညီကိုမတောင်းခဲ့ဘူးရှင်ဟိုအနာလိုပါရှင်ဒါပေမဲ့အခုခေတ်ကြတဲ့အခါကျတော့မတူတော့ဘူးလေမယ်လေးကိုအရင်ကိုဝိုင်းချစ်ပြီးရဲ့အခါကျတော့ပြီးတော့လည်းအလေးကနေ agent နေရနေပြီးတော့လည်းမြန်မာငွေနဲ့သွင်းလို့ရတယ်ဟိုဘက်ကိုလွှဲပေးမယ် agent နေရလည်းရှိလာပြီလာနုတို့ခေတ်တုန်းကအဲ့ဒါကြီးမရှိသေးဘူးအဲ့တော့အရင်အဆင်ပြေကြတာပေါ့ရှင်ဟုတ်အမှန်ပါတယ်လူတော်များများပြောကြတယ်စာဝတ်နေရခက်ခဲအချိန်မှာဒီဘက်ကိုပတ်စံသုံးကြတယ်ဒါပေမဲ့လူတစ်ယောက်နဲ့တစ်ယောက်နဲ့ကမတူဘူးလေတိန့်တရာရှာနိုင်တဲ့လူကတော့10သိန်းလောက်ကိုသူတို့ဖြုံးနိုင်တယ်လို့တသိန်းမဲ့ရှာနိုင်တဲ့လူကတော့တသောင်းပဲဖြုံးနိုင်တာပေါ့ရှင်လာနူကကြတော့အများကြီးမရှာနိုင်တဲ့ခါကြတော့လာနူကအပေးတယ်မီဒီယာကနေတစင်းပေါ့နော်အဲ့လိုမျိုးလေးပြောပိမ့်သွားလွယ်ပြီလာနူကိုယ်တိုင်လည်းမဖုံးနိုင်ခဲ့ပါဘူးရှင်ဟုတ်လူတွေလူမျိုးမျိုးကတော့စိတ်ထွတ်ထွေပါပဲကိုယူသတ္တာပေါ်မူတည်ပြီးတော့ကိုအားပေးရပေါ်မူတည်ပြီးတော့ကိုအကုန်ခံခဲ့ရပဲလေလာနူကဆိုလို့ရှိရင်လေဒေါ်လာဘလောက်ရှိလဲ3000ဆိုရင်ဒေါ်လာဘလောက်လဲမသိဘူးဒေါ်လာ3000လားဟုတ်တယ်ဒေါ်လာ3000ကျော်လာနူတို့မယ်ပွဲအတွက်ပေါ့စုစုပေါင်းပေါ့နော်စုစုပေါင်းဒီလောက်ခဲ့တဲ့ကာလတစ်လျှောက်မှာဒေါ်လာ3000ကျော်ကုန်ခဲ့တာပဲအခုခေတ်နဲ့တွက်လို့ရှိရင် 3000-3000 ကျော်ပေါ့နော်အရင်တော့က 3000 ကျော်ပေါ့နော်အဲ့လိုကုန်ခဲ့တာပဲဟိုကိုမစားမတော့ဘဲနဲ့အကုန်ခံပြီးတော့ကိုယ့်အိတ်ကိုစိုက်ပြီးလုပ်ခဲ့ရပဲအဲ့တော့ကိုယ့်ရဲ့ယူသွမှုပေါ်မူတည်ပါရဲ့ရှင်ဟုတ်တချို့ကျတော့ကြောင်းမြတ်ယတနာဝယ်တာချိုးကြတဲ့ခါကျကားကိုအလှဆင်တာအဲ့လိုယူသွကြရရှိရဲ့လေအဲ့တော့တယောက်နဲ့တယောက်အဖြစ်ပြောလို့မရအောင်ရှင်ဟုတ်အဓိကမယ်တယောက်ဆူရဖို့ဆိုတာသူတယောက်တည်းတော်လို့မရပါဘူးအဲသူ့ကိုတင်ပေးတဲ့
catwalk saya. Nampi ya tu cobiya designer, ini cobiya designer. Nampi ya kata tu pembeli makeup artist, pembeli like dia makeup artist. Nampi tu juga cebi ya train dia national director. Ari apa yang perai tanya ecchi. Nampi ya tu yang mida zupo no. Alonga why me or kunyi peja along a peja ma da di me sura ga au mien la ra phit par shi chu ja ro me le ya do be me makeup eng chi awe sa a se ma pye u paritat ga sait mwin sa bu da chaung lo ba ma phit ma la ra shi ye bo no a lo de chu ja ro along a supporting wine peja be me me ko dai ngwa ho ma ti yaut the twa de chi ma ma nat ma no ra ne ti ya ma nok kwe ma pye twae twae ni ra ne ho lu ma yi pya di lu ma yi pya phit ni ya ne ni ma kaung phit ni ya ne phone me de chain long thai thong mi yo ho pattern ကို same ဝင် ዛ တယ် ဆို ဘာ မှ လုံး လို့ မရဘူး ဒါ ကြောင့် မလို့ အားလုံး က see လုံး ပြီးတော့ collaborate လုပ် နိုင် မှာ ဒါ အောင် မြင် တာ ပါ အဲ့တော့ နီနီ စု ရ တာ က နီနီ တော် လို့ လဲ ပါ တယ် လို့ ဆော ဆော လာနု ပြော တဲ့ လူတွေ အားလုံး က wine ဝင် ပြီးတော့ ကူညီ ပေး ကြ လို့ လဲ ပါ ပါတယ် ရှင် ဟုတ် ပါ ပါ ဒီမှာ လေး ပုံပြ ပေး ဟိုပေါ့နော်အလုပ်တစ်ခုလုပ်တဲ့အချိန်မှာဂျင်နက်တက်လူရှိရယ်မဂျင်နက်တက်လူရှိရယ်ဘေးတိုင်ပိုင်ပြပိုင်ကြဖို့ပြောလဲရှိတယ်တချို့ကျတော့ passport ဆိုတာလက်ထက်မှာဘယ်နိုင်ငံမှာဘသူတွေပြန်ခဲ့လဲဆိုတာလေးကိုပြန်ပြီးဖော်ထုတ်ပေးပါလို့ဒီမယ်လေးတွေကိုလည်းပေါ့နော်လာနုနီနီလေးကိုပြောနီနီကိုပြောပြချင်တာတော့အရှိမ National Director တွေကပြောင်းပြောင်းသွားပြီမယ်လေပေါ့နော်နီနီအနေနဲ့ဒီသမိုင်းလေးကိုမပြောင်းပြတ်ပဲနဲ့ဘယ် National Director လက်ထက်မှာဘယ်နိုင်ငံမှာဘသူတွေပြန်ခဲ့လဲဆိုတာလေးကိုပြန်ပြီးဖော်ထုတ်ပေးပါလို့ဒီမယ်လေးတွေကိုလည်းပေါ့နော်အတိအမှ